စက္ကလီကတော့ညအမှောင်တန်စကန်တစ်ခုမှာစေတာဝဝတယောက်ကဖောက်ကောင်တကောင်ရဲ့တိုက်ခိုက်ခြင်းကိုခံနေရတာနဲ့စတင်ထားပါပြီးစေတာကတအုပ်ကြားထဲမှာရှိနေပြီးဘေဒိုးမှာတတိမသားမိပဲနဲ့အကိုက်ခံခဲ့ရမှာរីနောက်နေမနဲ့တော့လူစုခိုင်းပြီးသူတို့ကိုတတိပေးထားပါတယ်။တချိန်တည်းမှာပဲကျွန်တော်တို့ရဲ့ဆက်လိုက်ဖြစ်သူကာယူနဲ့တာစီမလုကဗီဒီယိုကင်ကစားရင်းကနေစကားပြောနေကြပါပြီးစေဦးစိချုတ်တယောက်ကသူတို့ကိုတွဲတော့ခဲ့ပြီးတော့စီးကမလိုက်လာတာကြောင့်ဖုန်းတွေကို သိလိုက်ပြီးအပြည့်ပေးပါလိသူတို့က ID card ကိုအောင်သူတို့နဲ့အတူမရှိနိုင်လောက်အောင်ပြင်းရတဲ့စစ်တောင်းတွေဖြစ်ပါりသူ့တက်ရင်ရမိုက်မဲတဲ့လောက်ရတွေကိုမမြင်လို့ဆိုပြီးတော့အခြေတမ်းတတ်မှုကိုပေါစုပလိုက်ပါりအနည်းငယ်ယုတ်ပိုင်းဆရာလှောင်ရှားမှုလုပ်ပြီးကနောက်သူတို့ကဖျားနာရှင်ပြုတ်အံ့ရှင်ခေါင်းကိုက်ရှင်နဲ့တခြားသောဂျမ်းမာကြီးဆန်ရပြက်တနာပြီးဖြစ်ခဲ့ကြပါりဘက်တူးကမှကြူတီမကြရှင်ပါ우သူတို့ကတချိုနေဝီကိုပျော့ပျော့ရွှဲအနာယူနိုင်အောင်လို့ဖျားနေတယ်ဆိုပြီးသတင်းပို့ဖို့ဆုံးဖြတ်ခဲ့ကြပါりဈေးတပ်ဖွဲ့ရေးစီလက်နက်တွေယူတော်ဖို့အတွက်ခွင့်မပြုထားတာကြောင့် သူတို့နှစ်ယောက်ကလေနာကိုမြက်ခင်းပြင်မာဖွဲ့ထားခဲ့ကြပါရင်ကင်းတဲ့တောင်းဝန်ကျနေတဲ့စေတားနှစ်ယောက်ကိုရှင်းပြီးရနောက်ဈေးကူသားဆောက်ကိုရောက်လာကြပါရင်ဒါပေမဲ့ဈေးခွင့်စောင့်ဆိုင်နေတဲ့စေတားတော်တော်များရှိနေပြီသားဖြစ်ပါပြီးကာယူကစိတ်သက်ကျနေလို့ဆိုပြီးဒါစင်ကရောအပြားတက်နေလို့ဆိုဆင်ရှိပေးလိုက်ကြပါရင်ဒါပေမဲ့လူကြီးမိကသူတို့ရဲ့ဆင်ရှိတွေကိုတွေ့တာကြောင့် တန်းစီဆောင်ဖို့ပြောကြပါရင်တာပဲမဲ့သူတို့ရဲ့အကြောင်းပြချက်တွေကတော့ဖြစ်စီပေးမှမှာဟုတ်ပါဘူးရုပ်တရဆုတို့လိုပဲသူနာပြုတ်တယောက်ကတစ်တာတချို့နဲ့ဝင်လာခဲ့ပြီးစစ်တဲဝေအရှိမာသူမရဲ့ခနာကိုကိုပြနေတဲ့သူ့ရဲ့သမီးကိုခေါ်လာခဲ့ပါပြီးသူမကအချင်းစိလိမ့်ပြီးတော့သူမရဲ့ခနာကိုကိုဖော်ထုတ်ပြနေပါလေ တော်စင်းမှာချင်းစင်းကိုငါပြီးစီစခန်သေးကနေထွက်လာလိုက်ပါရင်အဲ့ဒီနောက်သူကမျက်လုံးကိုနေမကောင်းတဲ့အပုံပေါ်အောင်လိမ့်နေပါရင်တမမှုကအဲ့ဒီလိုလှုပ်တာကိုမြင်သွားပြီမဲ့လေစေဘစင်အရာရှိကသူ့ကိုခွင့်ပေးခဲ့ပါရင်တမမှုဟာစန့်ကျင်ဖို့စ조사ပြင်မဲ့စေအရာရှိကဒီစစ်သက်စကန်ကလွဲလို့တို့အာလုံးအတတ်မသိပဲဖြက်တန်ရမယ်လို့ဆိုပါရင်စစ်စင်းနေတော့မှပဲအရေးပေါ်အခြေအနေအကြောင်းကြားလာခဲ့ပါရင် တတိယလေးနေပုံရတဲ့ရုပ်ရှင်အစကစစ်သားပဲဖြစ်ပါりသူတို့အထက်ကတယောက်ဟာစီပီအာလှုပ်ပြီးတော့ဗဇက်ရှင်အတက်ရှုလေးချင်းခံလှုပ်ပြလိုက်ပါりဒါပဲမဲ့သူရဲ့အတက်ကိုကဲတင်နေတော့မှပဲစစ်သားကနိုးထလာပြီးတော့ဗဇက်ကိုကိုက်ပြပါりအကိုက်ခံလိုက်ရပြီးတာနောက်စစ်သားဝဝကတခြားသူရဲ့စီဆက်ပြီးတော့တွွာပါりသူကတခြားလူရဲ့ကိုကိုက်လိုက်ပြီးယောကဘိုးကပို့ပြီးတော့ပြဲ့နံ့သွားခဲ့ရပါりသူတို့အထက်ကတယောက်ဟာကာယူရဲ့ဖက်ကိုရွှေ့လာပြီးမဲ့သူ့ကိုယ်ရောမကိုက်ခဲ့ပါဘူးအတိဆက်ဆက်အကိုက်ခံထားရတဲ့လူတွေကအဆုံပြီးပဲအဖြစ်ပြောင်းပြီးတော့စကန်းကထွက်ပြေးမှုတွေဖြစ်လာခဲ့ရပါり ကယူရဲ့မြန်မာကလေးပြုတ်ကြသွားခဲ့ပြီးတော့မျက်လုံးတွေမှုံမှားနေခဲ့ပါပြီ။ကံကောင်းပြီးမြန်မာကိုပြန်ရှာတွေ့သွားခဲ့ကအဲ့ဒီနေရာကနေအများဆုံးထွက်လာလိုက်ပါလိ။ရှဲလိုခေါ်တဲ့သူနာပြုရဲ့တမိကလေးဆွန်ပြီးကိုချေမုံးနေတဲ့ဈေးဘဆိုင်ရာအယားရှိနေတဲ့အတူရှိနေပါရင်သူကဆွန်ပြီးနဲ့ရင်းဆိုင်နေတော့မှသူ့မကိုပြီတော့အထဲမှာထည့်ထားလိုက်ပါလိ။ဒုတ်ကိုအတုံးပြုတ်ပြီးတော့ဆွန်ပြီးကိုနင့်ထုတ်ပါလိ။အဲ့ဒီနောက်ကယူကဘေးကင်းတဲ့နေရာစီတွားတွားလာခဲ့ပြီးတက်မှုကသူ့ရဲ့အနောက်ကနေလိုက်ခဲ့ပါလိ။ သူဟာအကူအညီတောင်းပေမဲ့လည်း queue map site ပဲနဲ့တကားကိုတွန်းပိတ်ရင်းကနေတည့်အောင်ဒုက္ခရောက်အောင်ထားခဲ့ပါလေ။အဲ့ဒီနောက်တကူကောင်းဆန်လို့ကာယုပ်ကိုစူပူလိုက်ပြီးတကားကိုတော်ခတ်လိုက်ပါလေ။ share ကိုလည်းသူစိတ်ပူနေသေးပါရင်တတ်ကြည်ကြီးက အယုတ်ကုဆက်ခံထားရတယ်လို့တန်တရာရှိပေမဲ့လေချင်းစေးကြောင်လို့သူကပြောလိုက်ပါပြီပြည်တံနဲ့ပတ်သက်ပြီးငင်းခုနေတော့မှစွန်ပြီးတကောင်ကသူရဲ့အနာကိုရောက်လာခဲ့ပါပြီထိတ်လန့်နေပေမဲ့လေသူတို့ကိုယ်သူတို့လွတ်အောင်လုပ်ရမှာဖြစ်လို့အနည်းအနှက်ကကလာထိုင်းကိုတုံးပြီးတော့သူ့ကိုတွန်းထုတ်ကြပါတယ်ဒါပေမဲ့စွန်ပြီးစီကလွတ်မြောက်ဖို့နေရာကလည်းမလုံလောက်ခဲ့ပါဘူးသူ့ကိုကြကြမနေနိုင်တာသိပြီးတော့ကန့်ကောက်တာကသူတို့စီမှာဂျိုးစေရှောင်းရှိတာကြောင့်ကလာထိုင်းတလုံးအပေါ်စွန်ပြီးကိုတင့်ပြီးတော့ဂျိုးရှိက တော်တံကိုတားဖို့အတွက်ဘုံတစ်ခုကိုမျက်နှာပေါ်တင်လိုက်ကြပါပြီးအဲ့ဒီနောက်တို့အမောင်းခမ်းတဲ့မှာပြက်နေတဲ့ဖုန်းဝင်နဲ့ပိတ်မိနေခဲ့ကြပါပြီးစီးအယားရှိဟာမနဲ့ပိုင်းတုံးကအချင်းပြတ်လို့ဆိုပြီးတော့ကာယူရဲ့ဖုန်းကိုလွတ်ပြက်ခဲ့တာဖြစ်ပါပြီးခမ်းမအထဲမှာဆိုရင်ကြမ်းတက်တဲ့စွန်မီဝင်နဲ့ပြည့်နေခဲ့ပါပြီ သူတို့မှာအကူအညီတောင်းဖို့ကလွဲပြီးတော့တခြားရွေးရှင်ဆရာမရှိပါဘူး။အဲ့ဒီအပြင်တခြားဆစ်တဲ့ဝေကဂွင်းပြေမှာတာဝန်ကျနေပြီးတော့တတ်မှုကဒါဝေအလုံးကိုကင်တွေဖို့ကလည်းသူဟာခွဲစိတ်ဆရာဝန်ပဲဖြစ်နေပါလိမ့်။ဒါကြောင့်သူတို့စီမှာရွေးရှင်ဆရာမရှိပါဘူး။ခွဲစိတ်ဆရာဝန်ကသူအမြန်ထွက်ပြီးရှယ်ကိုကဲဖို့အတွက်ကာယူကိုအာယုံပြောင်းပြပြီးတော့တောင်းဆိုခဲ့ပြီးမယ်။ကာယူကတော့ကြောက်နေပါလိမ့်။အဲ့ဒီနောက်ကာယူဟာအစီအစဉ်တစ်ခုကိုစဉ်းစားလိုက်ပြီးဖန်ထားတဲ့စွန်ပြီးရဲ့ပဇက်အထဲကိုဓာမီထဲပါလိမ့်။အဲ့ဒီနောက်တခြားဆူပြီးဝေကိုပတင်းပေါက်ဖက်အာယုံလွဲက သူကအခန်းလေးကိုတွွားထွားလိုက်ပါလေနောက်ဆုံးမှာတော့အရှေကိုဘီရိုသေးကနေကဲထုတ်လာနိုင်ခဲ့ပါရင်သူတို့ထွက်ပြေးဖို့အတွက်အခန်းထဲကနေထွက်လာပေးမဲ့ပပလက်လေးမှာဆိုရင်စွန်မီဝေကအပြစ်ဖြစ်လို့နေပါပြီသူတို့ကကားကိုရှာတွေ့တာနဲ့ကားထဲကိုဝင်ခဲလိုက်ကြပါရင်ရှေဟာတူမရလက်မောင်းမှဒန်ယာရထားခဲ့ပြီးတော့တူမအကြိုက်ခံထားရတာလားလို့တန်တရာရှိကြပေးမဲ့တကယ်တော့မဟုတ်ပါဘူးဒါကညောင်နဲ့ထိမိတဲ့ဒန်ယာတစ်ခုတဖြစ်ပါရင်ခွဲစိတ်ဆရာဝန်ကပတ်တီစီပြလိုက်ပြီးတော့ရှေကလည်းတူမရအမေကိုစိတ်ပုန်တဲ့အချိန်မှာကာယူကတားဆီးမအတွက်ဆွေးနေပါလေ ကမ္ဘာကောင်းဆောင်နေပဲသူတို့အဓိကအဲ့အတွက်တော့မရှိတာကြောင့်ကာယူကားရဲ့အင်ဂျင်ကိုနိုးကြည့်ဖို့စူးစမ်းပေမဲ့လည်းအရှင်းကြီးဖြစ်ခဲ့ရပါလိမ့်။ရုပ်တရက်ဆိုတလို့ပဲစက်သားတယောက်ကတကားကိုရိုက်နေပေမဲ့ကာယူကားတော့သူ့ရဲ့အသက်ကိုဇွိနေတာကြောင့်မဖွင့်ပေးခဲ့ပါဘူး။စွန်ပြီးဟာစက်သားကိုတိုက်ခိုက်လိုက်တဲ့အတွက်ပွိုင်ရှင်ပြီးတိဆုံသွားခဲ့ပါလိမ့်။ကာယူဟာအပြင်ကိုမထွက်ခင်အစီစဉ်အရင်တွေးလိုက်ပြီးတော့ဟုံးကိုတီးထားကစွန်ပြီးဝီကိုကားစီဆွဲဆောင်လိုက်ပြီးတော့သူတို့အလုံးကတခြားဖဲကန်နေခိုးစင်ခဲ့ကြပါလိမ့်။ गायु ရဲ့ဖွဲ့ထားတဲ့ rhyme face ကို share ပို့အတွက်ထွက်လာခဲ့ကြပေမဲ့စွန်ပြီးနှကောင်ကသူတို့ရဲ့ program owner တွေအတိုင် လေပန်နေဆေဖြစ်တော့ကိုတွေ့ရပါလိမ့်သူတို့ကလောက်ရလှုပ်စင်တွေကိုလိုက်နာနေဆေပဲဖြစ်ပါရင်စွန်မီဝေကသူတို့ကိုမြက်ခင်းပြင်မှာတွေ့ပြီးတော့ရှောင်လာကြပါလိမ့်ကံကောင်းပြီးကာယူရဲ့ရိုင်းဖဲကိုရှာတွေ့သွားလေရတမူကသူလက်နက်တွေကိုထုတ်နေတဲ့အချိန်မှာစွန်မီဝေကိုတားထားခဲ့ပါလိမ့်ဒါပေမဲ့လည်းလက်နက်ကပြက်နေတာကြောင့်တခြားစွန်မီဝေစီပြင့်မိပြီးသူတို့စီရောက်လာစေပါလိမ့်သူတို့ကန်တင်းစီထွက်ပြေးခဲ့ကြပြီးလောက်ကြီးကသူတို့ရဲ့နောက်ကနေလိုက်လာကြပြန်ပါလိမ့်ဒါပေမဲ့စွန်မီဝေဟာမကြသေးခင်ကတရော့လောက်ခဲ့တဲ့လောက်ရလှုပ်စင်တွေအတိုင်းအသားစီဝေကိုဖျက်ပြီးတော့လိုက်လာခဲ့ကြပါလိမ့်ဘရိုကန်ရေးဆွဲထားတဲ့အချက် ဒါကိုနားလေနေကြပြီးလိုင်းနာခဲ့ကြလို့အတားစီအလေးချင်းနေတိုင်းတို့အနောက်ဆက်ပြီးလိုက်ခဲ့ကြပါလိမ့်တချို့ကပြိမ့်မိပြီးတချို့ကတော့ပြုတ်ကြတာတချို့ကတော့ဆက်လိုက်နေကြပေမဲ့အချိန်ကတော့ရော့သွားခဲ့ပါလိမ့်နောက်ဆုံးတို့ကန်တင်းကိုရောက်လာကြပြီးတော့ ရှာတာအောက်ကိုတွားတော်ဝင်ခင်းကြပါလိကံကောင်းထမဆွာနေပဲရှေကသူ့အမိနဲ့တခြားစေသားတချို့ကိုအထဲမှတွေ့လဲရပါလိကံမကောင်းဆွာနေပဲသူတို့အထဲကတယောက်ဟာစွန်ပြီးအကိုက်ခံတိုက်ရပြီးတော့အတ္တမှုကတနတ်နဲ့အချိန်လိုက်ပြီးမယ်အလုံးကတော့သူ့မပြောင်းသားခင်အထိမတတ်ဖို့အတွက်တားမြစ်လိုက်ကြပါလိစွန်ပြီးမဖြစ်ခင်အထိတော့တိချာခန်းတခုအထဲမှထည့်ထားဖို့စီရင်ခင်းကြပါလိဒါပဲမဲ့အတ္တမှုကသူ့ကိုပစ်လိုက်ပြီးတော့ရှေရဲ့တညာကိုလည်းချက်ချင်းတတိထားမိသွားခဲ့ပါလိခွဲစိတ်ဆရာဝန်ကသူ့မကိုကယ်ဖို့စူးစမ်းပေမဲ့သူတို့အစိုးရအနေကြဆဲပဲဖြစ်ပါလိ အံဒီပြင်းနိုင်ရှိကိုခွဲချန်ဆိတ်ဖြာဖို့အတွက်စီနီယာဖြစ်တဲ့ရှူအားကသူတို့ကိုတိချားစီတောက်ခတ်ထားလိုက်ပါリအဲ့ဒီနောက်ရှောင်းကယောဂါပူရှိသူနဲ့အတူရှိနေပြီးသူမအမိကကျမ်းမာတဲ့တိချားစီသားတယောက်နဲ့အတူရှိနေပါリဂါယူဟာရှူအားရဲ့စီကန်းတွေကိုလိုက်နာတယ်လို့ပြုံမှုနေတာကြောင့်အပြင်းထွက်နေခဲ့ပါリဒါပေမဲ့သူကရှယ်နဲ့တိချားလူရည်နဲ့အတူရှိနေပြီးလက်နဲ့အချက်ပြနေပါリမိနစ်အနည်းငယ်ကြာပြီးနောက်စစ်သားကစွန်ပြီးအဖြစ်ပြောင်းလာပြီးတော့ရှယ်ကအကူအညီတောင်းဖို့အတွက်အော်ဟစ်ပေမဲ့လဲနားမထောင်ခဲ့ပါဘူး ကယုကစီနီယာရဲ့အလဲပင်ကိုဒါနဲ့ထောက်ပြီးတော့တော့တောင်းလိုက်ပါ니တခြားတစ်ဖက်မှာလည်းစွန်ပြီးအဖြစ်လုံ့ဝပြောင်းလဲသွားခဲ့ပြီးရှေဟာမျောလင့်ချက်ပြအောင်သွားခဲ့ပါပြီးအံ့ဩဖို့ကောင်းစွာနဲ့ပဲစွန်ပြီးကသူ့မကိုမတိုက်ခိုက်ပဲလွမြောက်သွားခဲ့ပါပြီးကယုကလောကအထဲမှာရှိတဲ့စွန်ပြီးရဲ့အပြုတ်မှုကိုစစ်ဆေးနေပါပြီးစီနီယာကသူ့ကိုတူထွက်ပြေးပြီးရှူအားကခတ်ထားတဲ့တော့ကိုရပ်တာနားစီပိတ်ချလိုက်ပါပြီးအဲ့ဒီထိတ်နှာမှာစွန်ပြီးရဲ့ကရှိနေပါပြီးသူတို့ကရှပ်တာကိုဖြန့်ပြီးတော့ကန်တင်းထဲဝင်လာကြပါပြီးအခုဆိုရင်ကယုစီမှာရွေးရှယ်စရာနှစ်ခုပဲရှိပါသည် သူကစီးနီယာနဲ့အတူထွက်ပြေးမလာဒါမှမဟုတ်တော့ခတ်ထားတာကိုဖွင့်ပြဖို့အတွက်တော့ကိုယူမလာဆိုတာပဲဖြစ်ပါလိမ့်။အဲ့ဒီနောက်မှာတော့သူတော့ကိုယူလိုက်ပြီးမှစွန်ပြီးပေကလည်းကံတင်သေးကိုရှင်းရှင်းလင်းလင်းဝင်လာနေကြတာကြောင့်ရှယ်ရဲ့အမေနဲ့တတ်ကြည်ကြီးနဲ့အတူသူကိုယ်သူတော့ခတ်ပြီးအထဲကိုဝင်နေလိုက်ရပါလေ။စွန်ပြီးပေကလည်းအဆက်မပြတ်ကြံចောက်နေတာကြောင့်တကားပွင့်ဖို့နီးနေပြီဖြစ်ပါလိမ့်။ကံကောင်းပြီးတော့နိုင်ကလေးတချင်းတန်ကစပီကာကနေအလွတ်အလျောက်ထွက်လာခဲ့ပြီးသူတို့ကအိတ်ပြောသွားကြပုံရပါလိမ့်။ သူတို့ရေကိတာမ냥ကိုအာယိုရသွားကြပုံရပါတယ်။ဒါကြောင့်သူတို့ဟာစွန်ပြီးဝေချာကနေထွက်ဖို့အတွက်အခွင့်အရေးရသွားခဲ့ပြီးတော့ပြည့်နေတဲ့စီနီယာရဲ့ကားကိုလည်းတွစ်လိုက်ရပါတယ်။ခောက်ဝဝစွန်ပြီးကရှူအာကိုတိုက်ခိုက်ခဲ့ပြီးတော့ကာယူဟာစွန်ပြီးရဲ့အားမှာသူချိတ်ရတဲ့တငယ်ချင်းတာဆင်ကိုတွစ်လိုက်ရပါတယ်။သူ့ကိုစွန်ပြီးတကအဖြစ်မြင်လိုက်ရတော့လုံးဝကိုတုံ့လောက်သွားခဲ့ပါတယ်။ခောက်ဝဝစင်တာကအနားမှာကြားတာကြောင့်အိပ်မပျော်ဘဲနိုးနေခဲ့ပါတယ်။ရှူအာကတော့ဘောပင်ကိုယူကာစွန်ပြီးရဲ့မျက်လုံးအထက်ထိုးထည့်ပြပါတယ်။အဲ့ဒီနောက်နိုင်ကတော်တခြင်းကလေးရရသွားခဲ့ပြီးတော့စွန်ပြီးဝေကနိုးလာခဲ့ပါပြီ။ တာဆင်ကကာယုကိုတိုက်ခိုက်တော့မယ့်အချိန်မှာရှယ်ရဲ့အမေကတော့သူ့ကိုတူဆ te လိုက်ပြီးကဲနေပါလိ။တာဆင်သူမကိုကတ်လိုက်ပြီးတဲ့နောက်သူတို့အခန်းတစ်ခုအထဲဝင်လိုက်ပြီးတကားကိုပြီးတော့နဲ့ပြေးထားလိုက်ပါရင်ရှယ်ကသူ့ရဲ့အမေကိုဒီအနိမ့်ထားမျိုးတွစ်လိုက်ရတော့ငိုနေခဲ့ပါလိ။ကာယုနဲ့တတ်မှုတို့ကငင်းခုနေကြဆဲဖြစ်ပြီးရှယ်ဟာသူတို့ကိုရဲခိုင်းလိုက်ကသူ့အမေကိုကဲတင်ပေးစီရှင်ပေးမယ် အရှိနေပဲဖြစ်ခဲ့ပါတယ်။သူမကစုံမေးအဖြစ်ပြောင်းသွားပြီးတော့မိနစ်အနည်းငယ်အတွင်းမှာပဲသူတို့ကိုတိုက်ခိုက်ဖို့အတွက်စုံစမ်းပါရီ။ကာယူဟာသူမကိုအနောက်ကနေတနတ်နဲ့ပြတ်တက်လိုက်ပါရီ။ဒါကသူ့တနတ်ကိုပတ်တော်ဆောင်အချင်းအုံပြူတာဖြစ်ပါရီ။ရှယ်ဟာအကြီးအကျယ်ဒုလုပ်သွားခဲ့ပါပြီ။သူတို့ရဲ့အရေးအယဉ်မရှိမှုနဲ့ကန့်စုံမှုတွေကိုနောက်တရရနေပြီးတော့နောက်လိုက်အနေငယ်ခြားတဲ့အသည့်အခန်းထဲမှာပဲနေခဲ့ပါရီ။ zombie wega tune shae ko tai khai shi ma pyu da a kayu ka raw sait the ma thu sat ni khe ba bi ait di naw tharou nyaaw lon sei lain tha na chaung chin sei ga tharou nyaaw sa lon ko tai khai ma khan ya aw long chong sei da lo ti lay ya ba de akhu sa naw tharou ga opron si ko twa pi lo lai sha ya daw ma phit ba de tharou zombie we ait pyo daw tchin pyan phwin paw twel lai ja ba de အခမ်းရဲ့နေရာတိုင်းမှာလိုက်ရှာပေးမယ်ရှာမတွေ့ပဲနောက်ဆုံးမှာတော့ရှဲကတနက်ကိုယူကာအခမ်းစီဥတီတွားလိုက်ပါရင်ကာယူနဲ့တပ်မှုတို့ကအခမ်းထဲမှာပဲနေခိုင်းပေးမယ်သူတို့ကကြီကာနဲ့လုံရွှေကပတ်တွေအားလုံးကိုဝုတ်ပြီးတော့အတိုက်ပွဲအတွက်ပြင်ဆင်လိုက်ကြပါလိမ့်မယ်ဘေးကင်းဖို့အတွက်အားလုံးလုပီးတဲ့အချိန်မှာသူတို့အခမ်းထဲကနေထွက်လာခဲ့ကြပါလိမ့်မယ်အဲ့ဒီအချိန်တည်းရှဲကရောအခမ်းထဲကိုဝင်ကာစီတီရှာနေပါလိမ့်မယ် နိုင်ကတော်တခြင်းအစတခြားတခြင်းတစ်ခုကိုဖွှင်းလိုက်ပြီးတော့အဆင်ပြေသွားခဲ့ပါပြီ။စွန်ပြီးဝေကအိတ်သွားကြပြီးတော့ကာယူနဲ့တက်ကြကြီးဟာသူမနဲ့ပူးပေါင်းဖို့အခန်းစီစတင်ရွှေ့လျားနိုင်ခဲ့ပါပြီ။ရှူအကသူ့ရဲ့တင်ရကို၆လအလုံးလိုက်တဲ့အချိန်မှာပဲရှယ်ကတနတ်နဲ့အချိန်လိုက်ပြီးပေမဲ့တနတ်ကလည်းမကောင်းတော့ပါဘူး။သူတို့တနတ်ကိုလှူရင်းကနေတိုက်ခိုက်ခဲ့ကြပြီးနိုင်ကတော်တခြင်းကလည်းရုတ်တရက်ရည်ရွှတ်သွားလို့စွန်ပြီးဝေချာမှာသူတို့ရက်နေတဲ့အချိန်စွန်ပြီးဝေကနိုးလာခဲ့ပါပြီ။ သူတို့ဒီမှာလွမြောက်ရလမ်းကြောင်းလိုမျိုးလက်နဲ့တွေရှိပေမဲ့ဒီလက်နဲ့တွေနဲ့ဆက်ပြီးဇွန်ပြီးကိုတတ်ပြခဲ့ကြပါပြီးအခန့်တွေကအစမပြရံပွဲရဲ့အကြောင်းအတန်ကလည်းဆက်ပြီးပြောင်းလဲနေတော့ဇွန်ပြီးတွေဟာအိတ်လိုက်နိုးလိုက်ဖြစ်နေခဲ့ပါပြီးရံဖြစ်နေတော့မှပဲကဲစေးအဖွဲစီကဖုံးဝင်လာပါរីကဲစေးဓမဝီလာခုမှဖြစ်လို့တက်မထားတဲ့နေရာတစ်ခုမှရဟရင်ဆင်းမဲ့အကြောင်းအကြောင်းကြားတာဖြစ်ပါပြီးရှူအားကဇွန်ပြီးကိုခုခံနိုင်စွမ်းရှိတဲ့ရှဲကိုအကာအကွယ်ပေးခိုင်းပြီးတော့သူနဲ့အတူတွားဖို့ပြောက်ပါပြီး ကယူနဲ့တက်ကြည်တို့ကအလန်တိုင်ပေါ်တက်ပြီးတော့စွန်ပြီးဝေစီကထွက်ပြေးခဲ့ရပါလေစွန်ပြီးဝေဟာဂျိုးကိုဆွဲလိုက်တာကြောင့်ကယူကရောတက်ကြည်အပေါ်ပြန်လဲပြုတ်ကြပါလေအကိုက်ခံရဖို့အရန်ကိုနီးနေပြီးဖြစ်ပြီးပေမဲ့တိုင်ပေါ်ကိုချက်ချင်းပြန်တက်လာခဲ့ကြပါလေစွန်ပြီးဝေကတိုင်စီရောက်နေပြီးဖြစ်ပေမဲ့သူတို့နှစ်ယောက်စလုံးတက်နိုင်တဲ့လောက်အမြင့်ရောက်အောင်ရုန်းကန်ခဲ့ရပါလေစွန်ပြီးဝေစီကတိုင်ကိုပြင်းပြင်းထန်ထန်လှောက်ခပြီးန ayan စီဥတီခဲ့ကနောက်ဆုံးမှာတော့သူတို့ကလက်တဆောင့်ဖက်ကိုပြုတ်ကျသွားခဲ့ပါလေကယူကခုန်တက်လိုက်ပါလေအဲ့ဒီနောက်တက်ကြည်ကိုလည်းဆွဲတင်ပြီးတော့ကဲတင်နိုင်ခဲ့ပါလေ share ကိုဖြတ်ဖို့အတွက်အပကန်းစီကိုလာခဲကြပြီးတော့တွေးဆက်တဲ့ခွဲအနေနဲ့အရာဝင်တဲ့ရဟရင်အကြောင်း message ကိုတွေးလိုက်ရပါတယ်သူတို့ကလည်းကြောက်နေကြတဲ့ share ကိုတွေးဖို့အတွက်ပြေးသွားလိုက်ကြပြီးဒီမှာကိုတနက်နဲ့ချိန်ထားတဲ့ရှူအောက်ကိုတွေးလိုက်ရပါတယ်သူတို့ကထွက်ပြေးဖို့စီယုံရင်စူးစားပေမဲ့သူလုံးဝကိုယူသွနေခဲ့ပါပြီ သူကစွန်ပြီးပြေးပါကြောင့်များရှေ့ကိုမကိုက်တာလဲဆိုရင်အရင်သိရှိနေတာကြောင့်ဒီမှာကိုစွန်ပြီးပြေးရှေ့တွန်းထုတ်လိုက်ပါလေ။ဒါမှမဟုတ်ဆောင်နေပဲသူ့ကိုယ်ကိုရိုက်ထားတဲ့ထောင်ချောက်အထက်သူ့ပြန်ကြချသွားခဲ့ပါလေ။စွန်ပြီးပြေးကရှေ့အဆာတွေ့ရတဲ့လဲမောင်ကိုကိုက်ပစ်လိုက်တာပါ။တွေ့ရတဲ့လဲမောင်ကဒင်ရဲကိုမြင်လိုက်ရတော့ကြောက်နေကြနဲ့သူ့ကိုပစ်တက်ချမှာကြောက်ပြီးကာယူတော့ကိုတနတ်နဲ့ချိန်ပါလေ။တက်ချက်ကြီးကသူ့ကိုကယ်ဖို့အတွက်အရှိကိုလမ်းလာပြီးမှသူဟာတနတ်နဲ့ပြည့်လိုက်ပါလေ။ ကယူနဲ့ရှဲတို့ကသူတို့ရဲ့သူရဲ့ကောင်သူတို့ရဲ့မျက်စိအရှိမတင်တည်သွားတာကိုတွေ့လိုက်ရလို့အရန်ကိုဝန်းနေသွားကြပါလိမ့်။ကယူကလည်းဒရအရန်ထွက်သွားခဲ့ပြီးရှူအာကိုစုံပြီးဝင်နေပိတ်ချလိုက်ပါလိမ့်။တတ်ချက်ကြီးနိုးလာတဲ့ခါမှာတော့သူဘာမှမဖြစ်တဲ့အကြောင်းတည်လိုက်ရတဲ့အထိရှူအာကိုတိုက်ခိုက်နေခဲ့ပါလိမ့်။ရှူအာရဲ့အိတ်ကအထဲကနေဆေးဘူးကိုရှာတွေ့ပြီးတော့ဒါကသူတို့ဘိတ်ကင်းစီတဲ့အရာစွာကိုသူတို့ကနားလေတွားခေပါလိမ့်။ ဒါဝမဲ့လေရှူအားဟာဒရုန်းနဲ့ဆွန်မိမိကြကအသားစီးကိုဖြန့်ပြလိုက်ပါလိ။သူအတက်မရှင်ဒရုန်းကိုလည်းအတက်မရှင်ဆရှင်ပါ우ရှင့်နဲ့တက်ကြည်ကြကအသားစီးကိုအနည်းကတွန်းထုတ်ထားချိန်မှာကာယူကြတော့သူတို့ကိုတားဖို့ကြိုးစားပါရင်းရှူအားကကာယူဆေးဘူးမယူနိုင်အောင်ရသလောက်တားပြီးတော့အကြည်ဆက်လက်တိုက်ခိုက်ခဲ့ပါလိ။တက်ကြည်ကဝင်လာပြီးတော့ရှူအားကိုအမြင့်ကနေခုန်ကန်ပါရင်းနောက်တော့သူ့ကိုအဝေးစီလုံးပစ်လိုက်ပြီးဈေးကိုချက်ချင်းရယူနိုင်ခဲ့ပါလိ။ ရှဲကစုံမီဝေကိုအပြင်းထန်တားဆီးပြီးတော့တားဆီးခွက်နဲ့ပိတ်ထားဖို့ကြိုးစားပါလိမ့်။ဒါပေမဲ့သူမကြကြတော့တော့တော့မခံနိုင်ခဲ့ပါဘူး။မကြခင်မှာပဲလူတောင်းဝေထပ်ပုတ်တံမာရာကြောင့်တန်ကျိုးေကပြတ်တော့ပါလိမ့်။အရေးအသက်ကလည်းပူများလာခဲ့ပြီးသူတို့ဝင်လာနိုင်ခဲ့ကြပါလိမ့်။ဒီအချိန်မှာပဲကာယူနဲ့အသက်ကြကြီးတို့ကအသားပေါ်မှာအကာခွယ်ဆွေးဝဲလိန်ပြီးတော့ရှဲကိုပြက်တင်ခဲ့ကြပါလိမ့်။စုံမီဝေကိုသူတို့ဆေးလိန်ထတဲ့လက်နဲ့တားထားလိုက်ပြီးတော့သူတို့ကိုလိုက်တော့မကြည့်ခဲ့ပါဘူး။စုံမီဝေကလောက်ဝကိုစုံမီအဖြစ်မှာပြောင်းလဲရတဲ့ ရှူအာကိုပဲလိုက်ဖမ်းကြပါလေရှူအာကတတိယနှစ်ပေးပြီးတော့စုံပြီးပဲကုန်တူစီပြေးလာတော့ကိုလေမြင်နေရပါလေအဲ့ဒီနောက်သူရဲ့ခန္ဓာကိုယ်ကိုတဆဆီဆွဲဖြင်းလိုက်ကြပါလေနောက်တော့ကယူရောကတက်ချက်ကြီးရဲ့အဖေသားဖြစ်သူကိုဆောင့်နေတဲ့ရဟရင်ရှိရာစီပြေးသွားကြပါလေကယူကရောသူရဲ့အဖွဲဆုံရှုံမှုအတွက်စိတ်မကောင်းဖြစ်နေပြီးไรဖယ်ကိုတက်ချက်ကြီးစီပြန်အပ်လိုက်ပါလေရဟရင်ကသူတို့ကိုကယ်ပြီးတော့ဒီအေမင်းတမန်နေရာကနေကယ်ထုတ်သွားခဲ့ပါလေပြီးတော့တက်ချက်ကြီးကဒီရောကဖြစ်ပွားမှုမှာစစ်သားအများပြဆုံရှုံရတဲ့အတွက် သူရဲ့အဖေကိုဆရာလို့ခေါ်ပြီးတောင်းပန်လိုက်ပါလေသူအဖေကတာဝန်ကြတဲ့အချိန်အဖေလို့မခေါ်ဖို့အတွက်အမြဲတမ်းဆူခဲ့ပြီးပေမဲ့ဒီကနေ့မှတော့အဖေလို့ခေါ်ခွင့်ပြလိုက်ပါလေရှယ်ကသူ့အမိအတွက်အစိတ်မှောင်ဖြစ်နေပြီးတော့ကာယူကလည်းသူ့တင်ငယ်ရှင်အတွက်ဝမ်းနေနေခဲ့ပါလေကြည့်ရှုပေးကြပရိသတ်များအလုံးကျေးဇူးထူးတင်ရှိပါခင်ဗျာ